ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်ပြည်ထရေးဝင်ကြီးဌာနနှင့်တရုတ်ပြည်သူသမ္မတနိုင်ငံပြည်သူ့လုံခြုံရေးဆိုင်ရာဝင်ကြီးဌာနတို့အကြား9ကြိမ်မြောက်တရားဥပဒေစွန့်မှုရေးနှင့်လုံခြုံရေးပူးပေါင်းဆောင်ရွက်မှုဆိုင်ရာဝင်ကြီးအဆင့်အစည်းအဝေးကိုနေပြီးတော့ Horizon Lake View Hotel ရှိ State Meeting Room မှာအောက်တိုဘာ30ရက်နေ့ပိုင်းကပြုလုပ်ခဲ့ကြောင်းသိရပါတယ်။အဆိုပါအစည်းအဝေးသို့နိုင်ငံတော်စီမံချုပ်ရေးကောင်စီအဖွဲ့ဝင်ပြည်ထရေးဝင်ကြီးဌာနပြည်ထောင်စုဝင်ကြီးဒုတိယဗိုလ်ချုပ်ကြီးရာပြည့်ဦးဆောင်ပြီးဒုတိယဝင်ကြီးနှင့်မြန်မာနိုင်ငံရဲတပ်ဖွဲ့ရဲချုပ်ဒုတိယဗိုလ်ချုပ်ကြီးနီလင်းအောင်ဒုတိယဝင်ကြီးဗိုလ်ချုပ်တိုးရီနိုင်ငံခြားရေးဝင်ကြီးဌာနဒုတိယဝင်ကြီးဦးလွင်ဦးလူဝင်မှုကြီးကြပ်ရေးနှင့်ပြည်သူ့အင်အားဝင်ကြီးဌာနဒုတိယဝင်ကြီးဦးထေးလိုင်နှင့်အစိုးရအရာရှိကြီးများတရုတ်ပြည်သူ့သမ္မတနိုင်ငံနိုင်ငံတော်ကောင်စီဝင်ပြည်သူ့လုံခြုံရေးဆိုင်ရာဝင်ကြီးဌာနဝင်ကြီးဦးဆောင်သည့်အစိုးရအရာရှိကြီးများစုစုပေါင်း42ဦးတက်ရောက်ခဲ့ကြောင်းသိရပါသည်အစည်းအဝေးမှာနှစ်နိုင်ငံနယ်စပ်ဒေသတည်ငြိမ်အေးချမ်းရေးတရားဥပဒေစွန့်မှုရေးနှင့်လုံခြုံရေးပူးပေါင်းဆောင်ရွက်မှုတွန်းမြင့်ရေးကမ္ဘာလုံးဆိုင်ရာပြည်သူ့လုံခြုံရေးပူးပေါင်းဆောင်ရွက်မှုဖိုရမ်နှင့်တရုတ်အာဆီယံရဲတပ်ဖွဲ့ဖိုရမ်ကဲ့သို့သောအစည်းအဝေးများတက်ရောက်နိုင်ရေးလန်ချန်မဲခေါင်ပူးပေါင်းဆောင်ရွက်ရေးဆိုင်ရာ၅နှစ်လုပ်ငန်းစီမံချက်2023-2029ကိုအကောင့်ထည့်ဖော်ဆောင်ရွက်ရေးလူမောက်ခုံမှုဆက်သွယ်ရေးစနစ်အသုံးပြုလိမ့်လည်မှုစိုက်ဘာရာဇဝတ်မှုငွေကြေးခွာခြားမှုနယ်စပ်ဖြတ်ကျော်လောင်းကစားမှုမူရင်းစေဝါမှုနှင့်လူကုန်ကူးမှုကဲ့သို့သောနိုင်ငံဖြတ်ကျော်မှုကိများအားပူးပေါင်းတိုက်ဖြတ်ရေးလန်ချန်မဲခေါင်လုံခြုံရေးနှင့်တရားဥပဒေစွန့်မှုရေးဆိုင်ရာကိစ္စရပ်များတွင်ပူးပေါင်းဆောင်ရွက်ရေးစီမံကိန်းကြီးများလုံခြုံရေးတရုတ်နိုင်ငံသားတရားခဏ်ပြည်များဖမ်းဆီးရေးဆိုင်ရာကိစ္စရပ်များတွင်ပူးပေါင်းကူညီဆောင်ရွက်ပေးရေးနယ်မြေချင်းထိစပ်နေသောတရားဥပဒေစွန့်မှုရေးဆိုင်ရာအဖွဲ့အစည်းများအကြားဆက်သွယ်ဆက်ဆံရေးနိုင်ငံနယ်စပ်ဒေသများတွင်ဖြစ်ပွားတဲ့ရာဇဝတ်မှုများနှင့်ဆက်လင်း၍သုတေသနလုပ်ငန်းများပူးတွဲဆောင်ရွက်ရေးတရားဥပဒေစွန့်မှုရေးလုံခြုံရေးတရေအချက်လက်ဖလှယ်ရေးအမှုဖြစ်စဉ်စုံစမ်းစစ်ဆေးရေးတို့နှင့်ဆက်လင်းပြီးတရားဥပဒေစွန့်မှုရေးဆိုင်ရာအဖွဲ့အစည်းများ၏စွမ်းရည်မြင့်တင်နိုင်ရန်နိုင်ငံအကြားပူးပေါင်းဆောင်ရွက်ရေးနှင့်လေ့ကျင့်ရေးအစီအစဉ်များပူးတွဲရေးဆွဲရေးအနာဂတ်တွင်နယ်စပ်ဒေသတည်ငြိမ်အေးချမ်းရေးတရားဥပဒေစွန့်မှုရေးနှင့်လုံခြုံရေးပူးပေါင်းဆောင်ရွက်မှုဆိုင်ရာနားလည်မှုစာချုပ်လွှာလက်မှတ်ရေးထိုးနိုင်ရန်သက်ဆိုင်ရာပြည်တွင်းဥပဒေများလုံထုံးလုံနည်းများနှင့်အညီနှစ်ဖက်ညီနိုင်ပေါင်းဆက်ဆောင်ရွက်ရေးနှစ်နိုင်ငံသက်ဆိုင်ရာဝန်ကြီးဌာန၂ရဲ့အကြားအချိန်နှင့်တပြေးညီသတင်းအချက်အလက်ဖလှယ်၍နိုင်ငံဖြတ်ကျော်မှုကင်းများအားတားဆီးနှိမ်နင်းနိုင်ရန်ဆက်သွယ်ဆက်ဆံရေးစနစ်တရက်ထားရှိရေးတို့ကိုညှိနှိုင်းဆွေးနွေးခဲ့ကြောင်းသိရပါသည်။အစိုးရဝန်ကြီးအဆင့်အစည်းအဝေးအပြီးမှာညှိနှိုင်းဆွေးနွေးခဲ့တဲ့အချက်များအားပူးပေါင်းကောက်ထည့်ဖို့ဆောင်ရွက်နိုင်ရန်အတွက်အစည်းအဝေးမှတ်တမ်းအားနှစ်နိုင်ငံဝန်ကြီးများကလက်မှတ်ရေးထိုးခဲ့ကြောင်းသိရပါသည်။